အားလုံးပဲမင်္ဂလာညကြပါခင်ဗျာကိုစိတ်နဲ့ဗျာကျမ်းမာချမ်းသာလို့ကြပါစေဒီနေ့ညတော့မိမိစီမာကောင်းသောအချွေရန်ကောင်းသောဝန်ထမ်းကောင်းသောကူညီဆောင်ရွက်ပေးနိုင်သူရှိဖို့အတွက်ရှင်ရတဲ့ဂမ္ယရေရာနည်းနဲ့အဲ့လိုမျိုးဝန်ထမ်းတွေအောက်လက်ငယ်သားတွေဝန်ထမ်းတွေအောက်လက်ငယ်သားတွေကိုယ့်ရဲ့အချွေရန်နေရာကိုတာတာရရာကူညီနိုင်ဖို့ကိုယ့်ရဲ့ရေရာလေးအကြောင်းစကားလက်ဆောင်လေးပန်းချင်ပါတယ်တော်မမို့ချောဆရာရှင်နဲ့မင်္ဂလာပါအဲ့တော့စံတော့ဆိုင်ကြီးစတူးဆိုင်ကြီးလက်ဖက်ရည်ဆိုင်ကြီးပေါ်တယ်ကြီးစသည်အားဖြင့်ရပင်မိတ်ကအလှပင်ဆိုင်ကြီးကုန်းတိုက်ကြီးစသည်အားဖြင့်ဝန်ထမ်းတွေအများကြီးကိုအားပြုပြီးတော့ရောင်းရွေးဝယ်တာဆောင်ရွက်ရတဲ့လုပ်ငန်းရှင်တတိယကြိမ်အတွက်အလွန်အဖိုးတန်တဲ့ကောင်းတဲ့ဝန်ထမ်းတွေလိုအပ်တာပေါ့ထို့သူဝန်ထမ်းတွေအားလုံးကကိုယ့်ကိုကျန်းကျန်းမာမာကျန်းသာသာတာတာရာကူညီနိုင်ဖို့ကူညီပေးနိုင်ဖို့လိုအပ်တာပေါ့ဒါကြောင့်ဒီနေ့ညတော့ဝန်ထမ်းကောင်းရဖို့ဂမ္မရအစီရင်နဲ့အလို့ရှင်ကိုဝန်ထမ်းတွေကတာတာရာကူညီနိုင်ဖို့ဂမ္မရအစီရင်လေးအကြောင်းစကားလက်ဆောင်လေးပါချင်ပါလေเนาะအားလုံးပဲမင်္ဂလာပါလို့เนาะအဲတူးချင်းစီအမိဖတ်အကြောင်းပြန်ပြောဖို့အချိန်နဲ့မလောက်ရတဲ့အတွက်အားလုံးနားလည်ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နာမည်ဂမ္မီယအမိဆရာခန့်ကျော်သောပါဘီရင်ဟောပြောခြင်းနဲ့အတမွေဝမ်းကြောင်းပြုပါတယ်ကျွန်တော်ဒီကိုဘီရင်မေးခြင်းလို့ဆိုပြီးစာရီပို့ထားတာကြီးတွေ့ရတယ်ဘီရင်ကန်းကဗမာလဲဆရာစီကိုလာရင်ဘယ်ဖုန်းဆက်ရမှာလဲဆရာဖုန်းဆက်တာဆရာခိုင်နေမခိုင်ဘူးသူစားရရနေ့စဉ်နဲ့အမြအဆောင်80လောက်ဖတ်ရတယ်အဲ့တော့ကျွန်တော်စီကိုဘီရင်မင်းမယ်ဆိုရင်ဖုန်းတရကြိုတင်ဆက်ပြီးရှင်းပေးပါဖုန်းနံပါတ်ကဘီရင်မင်းဖို့အတွက်ဘီရင်သားရပြည့်စုံမင်းဖို့အတွက်ဖုန်းဆက်မယ်ဆိုရင်ဖုန်းနံပါတ် 3998930139 ကိုဆက်ပါအဲ့ဒါကျွန်တော်တပြည်လေးမောင်ကန်ထုခိုင်နေဖုန်းနံပါတ်ဖြစ်ပါတယ်3998935အဲ့ဒါမောင်ကန်သူ့ရဲ့ဖုန်းနံပါတ်ဖြစ်ပါတယ်အဲ့ဒီဖုန်းနံပါတ်3998935ကိုကြိုတင်ဆက်သွယ်ပြီးမှကျွန်တော်တို့ဘီရင်ကန်းလေးကိုဘီရင်မင်းကိုကြွားရောက်ခဲ့ပါဘီရင်ဟောကန်းကတော့ရန်ကုန်မြို့ချင်းကုန်ဖျားနီးကမာဝီဇယဖျားငါကဏ္ဍမှာဖွင့်ထားပါတယ်ကောင်းတဲ့အချွေအရံကောင်းတဲ့ဝန်ထမ်းကောင်းတဲ့သူရှိဖို့လို့အတွက်အထူးစီရင်ရတဲ့ယရိယာနည်းတစ်ခုကတော့ဘာလို့လုံလဲဆိုတော့နံပါတ်1သမင်းစားကြိုရံများတစ်ချက်လိုပါတယ်နံပါတ2ထိုးပကံထဲကိုစွန့်စံစိထည့်ထားဖို့လိုပါတယ်စံထည့်ထားမယ်เนาะနံပါတ3ဝါဒူလေးတစုံလိုပါမယ်အဲ့ပကံများထဲကိုစံထည့်မယ်ထည့်ပြီးသွားလို့ရှိရင်ဝါဒူလေးနဲ့ပကံကိုကိုးချက်ခေါက်မယ်ဝါဒူလေးတုံးနဲ့တစ်ချက်ပြပြဘောဘောခေါက်ပေါ့နော်တထောင်လောင်းနဲ့ပကံလေးကွက်သွားမယ်ကြွေပကံခေါက်မှာပြပြခေါက်မယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်ခုနှစ်ချက်ရှစ်ချက်ကိုးချက်အဲ့လိုကိုးချက်ခေါက်ပြီးသွားပြီဆိုရင်ကိုးချက်ခေါက်ပြီးသွားပြီဆိုရင်အဲ့ဒီဝါဒူလေးတစုံကိုစံထဲမှာစံထဲမှာထိုးဆိုင်ထားလိုက်ပါပြီးရင်မြင့်တဲ့နေရာမှာတင်ထားလိုက်ပါကိုကိုင်ကွာချွေဦးနဲ့မနှက်ဖက်မနဲ့လုပ်လို့ရလားဆရာလုပ်လို့ရပါတယ်အဲ့တော့အဲ့လိုဝါဒူတွေနဲ့မြင့်နေနေမှာတင်ထားလိုက်မယ်အဲ့လိုဝါဒူတွေစိုက်လိုက်တဲ့အချိန်မှာကိုစီကိုအဲဥမာကိုကဘာလို့အယောင်းဝင်တဲ့လူကျင်လာဆိုကောင်းသောထူးကျွန်သောအယောင်းဝင်တဲ့မြန်ရောက်လာပါစီပေါ့အဲကိုကအလားပြန်ဆိုင်မှာဝင်တဲ့လူကျင်လာဆိုရင်ကျွမ်းကျင်သောနော်လှပအောင်ပြုပြင်နိုင်သောသဘေညံ့ကျွမ်းကျင်သောကောင်းကျော်ကျွမ်းကျင်သောဝန်ထမ်းများရောက်လာပါစေ။အဲ့လိုပဲကိုကစတူးဆိုင်လုပ်တဲ့ဆိုရင်စတူးဆိုင်အတွက်နော်လူကြီးလည်းသောရွှေရည်သင်းတဲ့နှပ်ပသောအယောင်းဝင်တဲ့အယောင်းသောသူဈေးကလက်ခော့ကောင်းသောသူများရောက်လာပါစေပေါ့။စားတော့ဆိုင်ကအကျော်စရာလူရလည်းကောင်းတဲ့အကျော်စရာလက်ရကောင်းတဲ့အကျော်စရာကြွကြတဲ့အကျော်စရာရောက်လာပါစေပေါ့။ပြောချင်တာကတော့ရ
ဆုံးတံထည့်ထားတဲ့ပကံဝါလူလေးတစ်စုံနဲ့ကိုကြီးရိုက်ပြီးတော့ဆံကိုဝါလူလေးတစ်စုံစိုက်ပြီးတာနဲ့အဲ့ဒါဖြစ်ပါသေးလို့ဆူတောင်းပြီးတော့မြင့်တဲ့နေရာမှာတင်းထားမယ်အထူးသဖြင့်တော့ကိုယ့်ရဲ့အလုံးနေရာဆိုင်နေရာမှာတင်းထားရတာပေါ့အဲ့ဒီဆံကဘလို့ဆက်ပြီးတော့လှူရမယ်ဆိုတော့ဒီလရှင်ဆရာလေးတွေဆရာကြီးတွေဆုံးတံကြွလို့ဒါနိုင်များရှင်ဆိုရင်အဲ့ဒီဆံကြီးလောင်းလိုက်ပါလောင်းလို့ရတဲ့အခါမှာလည်းပဲကောင်းတဲ့ဝင်နှန်းတွေကောင်းတဲ့အချိန်ရနေရောက်လာပါစေလို့ဆုတောင်းလိုက်ပါတော်တော်တည်တည်သာသာထင်ထင်ရှားရှားအဲ့ဒီဥပုသ်တရင်တစ်ပတ်နှစ်ပတ်အတွင်းမှာတင်းကိုကောင်းတဲ့ဝင်နှန်းတွေကောင်းတဲ့အချိန်တွေရောက်လာပါတယ်အဲ့တော့ဝါတူနဲ့ပကံကိုခောက်ပြီးတော့ဆန်ထဲမှာစိုက်တဲ့အစီရင်ဟာတာမန်ကြည့်ရင်တော့ဘာမှဆန်းဆန်းကြည့်ကြည့်မဟုတ်ပါဘူးဒါပေမဲ့အလွန်အချိန်ရန်ရစေတဲ့ဝင်နှန်းရစေတဲ့နည်းတစ်ခုပါပဲကျွန်တော်တော်တော်များများမှာစမ်းသပ်အသုံးပြုကြည့်တာတိတိသာသာအကျိုးထူးတာတွေ့ရပါတယ်အကျိုးဆိုဝန်ထမ်းမရှိလို့ဒီနည်းလေးလုပ်ကြည့်ပါဝန်ထမ်းကခဏခဏထွက်လို့ဝန်ထမ်းကောင်းမရှိလို့ဒီနည်းလေးလုပ်ကြည့်ပါတော်ဆွမ်းပါရဲ့စားတော့ဆိုင်နေစတူးဆိုင်တွေမှာတိတိသာသာအကျိုးပေးပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေလည်းကကိုယ်ပိုင်လုံငန်းတည်တောင်းလာပြီးတော့ဝန်ထမ်းအင်အားလိုအပ်နေတဲ့ဧည့်သည်အနေနဲ့စံပကံကိုဝါတူနဲ့ကိုးကြက်ခောက်ပြီးဝါတူကိုစံမဆိုင်ဆူတောင်းလိုက်တာထိုးစံကိုဒီနေ့ရှင်ဆရာကြီးဆရာလေးတွေစွန့်ဆိုင်ရတဲ့အခါမှာလောင်းလို့ကြည့်လိုက်တာမှာအလွန်အကျိုးထူးစွာကောင်းတဲ့ဝန်ထမ်းတွေရောက်လာပါလိမ့်မယ်ဝန်ထမ်းတွေကတော့ရှိပါရဲ့ဆရာခန့်ကြီးအဲ့ဒီဝန်ထမ်းတွေကပြောစကားနဲ့နားမထောင်ဘူးအကူအညီနဲ့ဘာမှမရဘူးလာတာပြရတော့လည်းအဖတ်တင်တယ်သူတို့တို့နဲ့ကိုကအာယုံတော်နောက်ပါသေးတယ်စိတ်တော်ညည်ရသေးတယ်ဆိုတော့လုပ်ငန်းရှင်တွေအတွက်မိမိရဲ့အောက်လက်ငယ်သားဝန်ထမ်းတွေကမိမိကိုတာတာရရာကူညီနိုင်အောင်ဆိုရက်ဒါနမိတ်ကိုဆောင်ပြီးတော့ရရသာနေ့မှာတာကူစနုံးမကင်းလို့တာကူရွှေရင်အေးလို့တာကူမုံလုံးရေပေါ်လို့တာကူပါတဲ့မို့မိမိဝန်ထမ်းတွေကိုဌာနပြုကျွေးမွေးပြီးတော့တာတာရရာကူညီကြပါစေလို့ဆုတောင်းလိုက်ခြင်းအပြင်ဒီဒီလာတာအခုညီပေးနိုင်တာလေပေါ်လာပါလိမ့်မယ်နော်ကဲအဲ့တော့ကိုယ်ဝန်ထမ်းတွေကိုယ်မှာကိုယ်လက်ရှိရှိနေတဲ့ဝန်ထမ်းတွေအကျိုးပြုအောင်ဆိုရင်ရေရံတိုင်းမှာတာကူပါတဲ့မုံလေးဌာနလုပ်လိုက်ပါကိုယ်စီကိုဝန်ထမ်းတွေရောက်လာစေချင်တာဆိုရင်တော့စံပကံကိုတူတစုံနဲ့ကိုယ့်ရဲ့ခေါက်ဆူတောင်းပြီးစံထဲမှာတူဆိုင်၍ထိုးစံကိုတည်နှက်ခြင်းဆရာကြီးဆရာမလေးတွေတူဆိုင်လိုက်ခြင်းအပြင်ဝန်ထမ်းကောင်းတွေထူးထူးခြားခြားရောက်လာပါလိမ့်မယ်ဗျာကဲအားလုံးကိုယ်စိတ်နှဗျာကျမ်းမှချမ်းသာလို့ကြပါစီဒီစီစဉ်အောင်ကြည့်ရှုနေတဲ့ခဏရဲ့တိုင်းများအားလုံးလည်းကောင်းတဲ့အချွေရန်နေကောင်းတဲ့ဝန်ထမ်းနေကောင်းတဲ့ပြည်သက်တွေနဲ့ကြော်ကြားထင်ရှားအောင်မြင်ကြပါစေခင်ဗျာကျွန်တော်ဒီမှာဗီရင်မင်းမြန်းကျင်တဲ့ဆိုတဲ့ခဏရဲ့သားမီးတွေအတွက်မောင်ကမြို့ဖုန်းနံပါတ်ဖြစ်တဲ့3998930135ကိုတရားကြိုတင်ဆက်သွယ်ဆင်းပေးပြီးမာဝူးဇာဖျောင်းနဲ့ကဗီရင်ကန်းလေးကိုလာရောက်မင်းမြန်းနိုင်ပါလေဆိုတဲ့အကြောင်းဒီညံကနေပြီးတော့ခဏရဲ့သားမီးပေါင်းကိုကျေနပ်ပေါင်းဆက်လိုက်ပါရင်လူရဆန္ဒပြကြပါစေခင်ဗျာ